Okay, alo me mingla ba chano Telco Myanmar Tours and Missionary page ကနေပြန်လဲကြိုးစားပါတယ်ကျွန်တော်ဒီနေ့မိတ်ဆက်ပေးမယ့်အကြောင်းအရာလေးကတော့ကျွန်တော်တို့အခုဒီသုံးချက်ဖောက်ထဲမှာဈေးတက်တာပြီးတော့မှာပေါ့နော်တကယ်လို့အသုံးများနေတဲ့ brand လေးနဲ့မိတ်ဆက်ပေးတော့မှာဖြစ်ပါတယ်သူကတော့အခုတွေ့နေရတဲ့ Zhongtai သုံးချက်ဖောက်ဆက်ဖြစ်ပါတယ်အထဲမှာဘာလေးတွေပါလဲဘာလေးတွေအားသာချက်ရှိလဲဆိုတာကျွန်တော်နဲ့တူဒီချက်ကြည့်လိုက်ရအောင်ဟုတ်ကဲ့ပါဒီမှာဆိုလို့ရှိရင်သူကကြတော့ packaging အနေနဲ့ဆိုလို့ရှိရင်เนาะကျွန်တော်ဒီကော်ဘူးနဲ့ထည့်ထားတယ်ပြီးတော့ဒီအတွင်းထဲမှာဆိုလို့ရှိရင်ကျွန်တော်တို့ဒီ menu ရဲ့စောက်ပါမယ်ပြီးလို့ရှိရင်ကျွန်တော်တို့ကာဗွန်တစ်စုံအပိုထည့်ပေးထားတယ်ပေါ့နော်ပြီးလို့ရှိရင်ကျွန်တော်ဒီမှာ3ချက်ပေါက်ဆက်ပါမယ်ပြီးလို့ရှိရင်တော့ကျွန်တော် scale တိုင်းနဲ့ပြင်နေလေးပေါ့နော်ဒီပါမယ်ဟုတ်ကဲ့ပါကျွန်တော်အခုဒီ Zhongtai ရဲ့ဟို3ချက်ဖောက်ဆက်လေးရဆိုလို့ရှိရင်เนาะကျွန်တော်တို့အဓိကတော့သူကကျတော့26 mm size အထိစူးသွားထည့်ပြီးတော့အသုံးပြုလို့ရတယ်ကျွန်တော်တို့အုတ်တွေဖောက်မယ် wall plate ဆွဲမယ်ကျွန်တော်တို့အုတ်တွေဖြိုမယ်ဆိုလို့ရှိရင်တော့မှကျွန်တော်တို့ဒီ3ချက်ဖောက်အနေနဲ့အသုံးပြုလို့ရတယ်ကျွန်တော်အဓိကအပြင်ကျွန်တော်တို့ဒီစောက်လို့ပစ္စည်းပိုင်းတွေပြီးတော့ကျွန်တော် air သမားတွေမျိုးစုံကိုအသုံးပြုကြတဲ့3ချက်ဖောက်brand လေးပဲဖြစ်ပါတယ်ဒီ Zhongtai 3ချက်ဖောက်ဆိုလို့ရှိရင်တော့သူ့ထဲမှာဆိုလို့ရှိရင်တော့ပါတဲ့ဒီ watt တွေကတော့ကျွန်တော်800 watt ပါမယ်ပြီးတော့လို့ရှိရင်ကျွန်တော် volt ကကျတော့220 volt 50 hertz နဲ့အိမ်3မီတာလေးနဲ့အသုံးပြုလို့ရတယ်ကျွန်တော်တို့ဒီ RPM ဆိုလို့ရှိရင်လည်းကျွန်တော်1300 RPM ပါတယ်စူးသွား size ဆိုလို့ရှိရင်လည်း26 mm အထိထည့်ပြီးတော့အသုံးပြုလို့ရတယ်ဒီမှာဆိုလို့ရှိရင်တော့ကျွန်တော်တို့ဒီမှာကျွန်တော် screw ဆွဲမယ် wall plate ဖောက်မယ်ပြီးလို့ရှိရင်ဒီဘက်မှာဆိုလို့ရှိရင်တော့ hammer ပေါ့နော်ကျွန်တော်ဖြိုတဲ့အခါမှာလည်းအသုံးပြုလို့ရတယ်3ချက်ဖောက်လို့လည်းပြောလို့ရတယ်ပေါ့နော်ကျွန်တော် Zhongtai ရဲ့26 mm 3ချက်ဖောက်ပါသူကဝက်ရှိရအနေနဲ့ရှိတာဆိုတော့ကျွန်တော်တို့ဒီဖောက်တဲ့နေရာမှာဖြိုတဲ့နေရာမှာဆို wall plate ဆွဲတဲ့နေရာမှာဆိုလို့ရှိရင်တော့အရန်အသုံးဝင်နေပေါ့နော်800 watt ဆိုတော့တကယ်တမ်းကြောက်လို့ရှိရင် watt အနေနဲ့များလည်းမများဘူးနည်းလည်းမနည်းဘူးသူရဲ့ဒီတင့်တော်တဲ့ watt ကိုအထက်တဲ့အသုံးပြုထားတွေ့ရတယ်နောက်တစ်ခုကကျွန်တော်ဒီကျိုးပေါ့ကျိုးတာဆိုလို့ရှိရင်တော့ကျွန်တော်ဒီမီကျိုးအရှည်ကကျတော့ပုံမှန်ဖောက်ဆက်တွေထက်သူကပိုရှည်တယ်ပြီးလို့ရှိရင်ကျိုးလုံးနဲ့ကြီးတယ်အဲ့တော့ကျွန်တော်တို့ဒီမီးရမနိုင်လို့ကျိုးပူတာတို့ဘာလို့လဲမရှိဘူးကျိုးလုံးကျိုးရှည်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့extension ကျိုးတွေလည်းအရှည်ကြီးအများကြီးဆွဲစရာမလိုဘူးပေါ့နော်အဲ့တော့သူ့ရဲ့ဒီတုံးထားတဲ့ခေါင်းတော့ပါဆိုလို့ရှိရင်လည်း quality ပြည့်မီတဲ့ခေါင်းအနေနဲ့အသုံးပြုထားတာကိုတွေ့ရတယ်အဲ့တော့ပြီးတော့ဒီ set ထဲမှာဆိုလို့ရှိရင်တော့ကျွန်တော်ဒီမှာဆိုလို့ရှိရင်တော့3ချက်ပေါက်ရှိမယ်3ချက်ပေါက်ထဲမှာကျွန်တော်ဒီမှာဒါလေးဆိုလို့ရှိရင်တော့ဘယ်လေညာလဲပေါ့နော်ကျွန်တော်တို့wall plate ဆွဲတာတို့ဘာလို့တော့ဖောက်မယ်ဖောက်လို့ရှိရင်ပြန်ဆွဲနှုတ်တဲ့ခါကျလို့ရှိရင်ဘယ်လေညာနဲ့ပြန်ဆွဲနှုတ်တဲ့ခါကျလို့ရှိရင်တော့ပိုအဆင်ပြေစေတယ်ပေါ့နော်ပြီးတော့လို့ရှိရင်ဒီအနောက်ကလက်ကင်မှာဆိုလို့ရှိရင်ကျွန်တော်တို့ဒီအလုံးလုံးတဲ့ခါမှာကျွန်တော်ချွေးတွေရှိမယ်စီတွေရှိမယ်အဲ့လိုဟာမျိုးတွေကြောင့်လက်ကိုချော့ချွတ်မှုမရှိသွားအောင်လို့သူကအနောက်မှာ rubber သားကိုလုံးဝအသုံးပြုထားတာဖြစ်တဲ့အတွက်ကြောင့်မလို့လက်ချော်ချော်ခြင်းမရှိဘူးအသုံးပြုတဲ့ခါကျလို့ရှိရင်အားပါအသုံးပြုရတာအဆင်ပြေတယ်ပေါ့နော်ပြီးသွားလို့ရှိရင်သူ့အနေနဲ့တကယ်လို့ကျွန်တော်သုံးမယ်ဆိုလို့ရှိရင်vibration အားဖြင့်အရင်ကြီးမများဘူးအဲ့တော့လက်မှာတုံခါမှုကအရင်ကြီးလက်ကိုထိရောက်စေတဲ့တုံခါမှုကိုမရှိဘဲနဲ့ဖောက်ထွင်းတဲ့အခါမှာပို့ပြီးတော့ဖောက်ရတာပို့ပြီးတော့အဆင်ပြေသေးတယ်ပေါ့နော်အဲ့တော့သူ့မှာသုံးထားတဲ့ watt 800ဆိုတဲ့ဟာလေးကိုကျွန်တော်တစ်ချက်စမ်းကြည့်မယ်အတန်အနေနဲ့လည်းကြည့်လို့ရတာပေါ့နော်အဲ့ဒါလို့ရှိရင်တော့ကျွန်တော်ဒီမှာ watt 800ရှိရဆိုတော့ကျွန်တော်တို့ဒီ Zhongtai လေးကိုကျွန်တော်အတန်တစ်ချက်စမ်းကြပေးပါပေါ့နော်သူ့ရဲ့ဒီရုံးအားတော့အတန်ကြားလိုက်တာနဲ့ဘယ်လောက်ရှိရဲဆိုတာအရင်ပြောစရာမလိုဘူးရုံးအားတော့ share ကောင်းတယ်ဒါဆိုလို့ရှိရင်တော့ကျွန်တော် drillဒါ pretty တန်ပါနော်အဲဆိုလို့ရှိရင်တော့ကျွန်တော်တို့တကယ်လို့
wall plus ဆွဲဖို့အတွက်အုတ်တွေပိုင်းဖြိုးမယ်ဆိုလို့ရှိရင်เนาะတော့တုံးရတာထိထိရောက်ရောက်နဲ့အသုံးပြုလို့ရတဲ့ရုံးအားကောင်းတဲ့26 mm ဖောက်ဆက်လို့ပြောလို့ရတယ်ပေါ့နော်ကျွန်တော်တို့ဒီ Zhongtai ရဲ့2603 3ချက်ဖောက်ဆက်လေးကိုဝယ်ယူခြင်းနဲ့ဆိုလို့ရှိရင်เนาะTelco မြန်မာ27 Missionary Telco မြန်မာစစ်ပစ္စည်းအယောင်စင်တာအမှတ်24စီမတီတီလန်ကျွန်းတော်လန်းနဲ့ပြည်လန်ကြားစမ်းကြောင်းမြို့နယ်ရန်ကုန်မြို့ဖုန်းနံပါတ်အနေနဲ့ဆိုလို့ရှိရင်တော့398839441338လေးကိုပိတ်ရမရှိဆက်သွယ်ဝယ်ယူနိုင်ပါတယ်ဗျအားလုံးကိုကျေးဇူးတင်ပါတယ်ဗျ